ဖွဲ့သားကျင်းဆက်လေးချက်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ C ပပလီထားတဲ့ကျက်သွင်ဖြူအခွန်ခွာပြီးနောက်ပပလီထားတဲ့ဂျင်းပပလီထားတဲ့ဝက်တံအရန်နူးအောင်မပြုတ်ပဲကျက်ယုံပြုတ်ထားတဲ့ဝက်တံကို ပပလီရတာအစဉ်ပြောင်းရေခဲတက်တာရဲ့အနည်းဆုံး၃နာရီခန့်ထားပြီးမှလီးပေးပါမယ်ဆော့စ်အသုံးကြီးကြီးလေးထားတဲ့ခရမ်းချင်းတီခရမ်းချင်းတီနဲ့တန်နိုင်တဲ့များအရွယ်အစားတူအောင်လီးထားတဲ့ငရုတ်ကွတီအနီအောင်ငရုတ်ကွတီအစိမ်းအောင်ကျက်သွန်နီနဲ့ကျက်သွန်ပင်လေးတို့ပဲဖြစ်ပါတယ်ရှင်ကျက်သွန်နီလေးကိုကတော့လီးပြီးပြီဆိုရင်ဒီလိုမျိုးလေးလေးခွာထုတ်ပေးထားပါမယ် ဆော့စ်လေးလို့ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ငရုတ်ချင်းပဲငံပြာရည်အကျဲခရူးစီငရုတ်စီတကြားနဲ့တံပြာရည်လေးတို့ပဲဖြစ်ပါတယ်ရှင်ဆော့စ်လေးအတွက်လိုအပ်တဲ့ပါဝင်ပစ္စည်းအားလုံးကိုရောပျော်ပြီးရင်တော့ချင်းဆက်ဆော့စ်လေးအသင်းဖြစ်ပါပြီမီးပူချိန်ပြင်းပြင်းနဲ့အပူပေးထားတဲ့စီလေးပူလာပြီဆိုရင် ကျက်သွင်းဖြူလေးထည့်ပါမယ်ဂျင်းထည့်ပါမယ်မွေးလာမင်းနေဝက်ခက်မွေးကြော်ပြီးပြီဆိုရင်တော့ဝက်သားလေးတွေထည့်ချပေးပါမယ် sauce လေးထည့်ပြီးပါမယ်။နှံ့တော့တမင်လေး2မိနစ်ခန့်မွေကြော်ပြီးပြီဆိုရင်တော့ ရန်ချင်းဒီလေးထည့်ပါမယ်။မြေရွက်ပွားဒီအနီရောင်အစိမ်းရောင်နဲ့ကျက်တွန်ဒီလေးတို့ထည့်ပေးပါမယ်။ မီးပူချိန်ကြီးကြီးလေးနဲ့ကြော်ပြီးဖို့လိုပါရဲ့ရှင်။ နံမနစ်ခန့်ကြော်ပြီးပြီဆိုရင်တော့ကျက်တွန်ပင်လေးထည့်ချပေးပါမယ်ကျက်တွန်ပင်လေးထည့်ချပြီးမီနီဝက်ခန့်မွေကြော်ပြီးပြီဆိုရင်တော့ဟင်းလေးအားရတာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်